အားလုံးပဲမင်္ဂလာပါရှင်ဘုဒ္ဓအခုဖတ်ပြပေးမယ့်ဝိထုတိုလေးကတော့ဆရာမဂျာနေကျော်မမလေးရဲ့မြက်ကလေးတပင်းဆိုတဲ့ဝိထုတိုလေးပဲဖြစ်ပါရဲ့ရှင်ဒီဝိထုတိုလေးကိုမဖတ်ပြပေးသေးခင်လေးမှာဘုဒ္ဓတို့ရဲ့ channel လေးကို like and subscribe လေးလုပ်ထားပြီးဖို့တောင်းဆိုပါရစေရှင်မင်းကတော်ခင်မေသည်ကတုံးမကလေးကိုနှာခေါင်းရှုံ၍ကြည်၏ငွေ90များနေသလားဟုစိတ်ထဲကတွက်ချက်လျက်နှမျောတူလိုလိုတွန့်တုံနေလေသည်နှမျောမီဆိုလဲနှမျောပေမီ10တန်5ချက်သည်ပိုကဝိုင်း၌တနေကုန်တနေကန်ခါချီအောင်ထိုင်ရရသောငွေဖြစ်သည်ပေဝိုင်း၌တနေကင်းလုံးရှုံနေသည်ပါလာသောငွေ100ချက်ကုန်၍အတွင်းဝင်ကတော်တဦးထံက30ချက်လဲရသည်သည်ငွေ30ကျပ်လှည့်ပြီးဆက်ရိုက်နေစဉ်မင်းကတော်များရှိတွင်အိန္ဒြေမပြတ်အောင်ဟန်ဆောင်ပြီးရိုက်နေရသည်လက်ကင်အိတ်ထဲရာနံထည့်ယူခဲ့ရပါမလားဟုနောင်တရမဆုံးဘသူမှမတိချ၍သာသူကိုယ်သူလည်းဆဲမိသေးသည်ဒေါသကြောင့်လက်ထိတ်ကခြဖဲကိုမမြင်ဘဲလျှမ်းနေသည်ရင်ထဲကလည်းတလှလှဖြစ်ကားမှုန်နေသည်အသက်ရှူပင်ကျက်လာသည်ကံကောင်းထောက်မှ၍နေဆောင်တော်မှတဖြည်းဖြည်းငွေ30ကျပ်အကျွေးကိုဆက်နိုင်လိုက်ယုံမကငွေ90ကျပ်အမျက်ထွက်လျက်အနိုင်နှင့်ပြီးလိုက်ရသည်ခင်မမသည်ဖဲဝိုင်းအပြီးမြေကြီးကိုချေမနှင်းဘဲဝဲပြန်သွားလျင်ရတော်မလောက်ပေါ်ပါသွားသည်ရွှေမြူးနေ၍ရဲသည့်အတန်မှနခိုးအတန်မဟုတ်ဘဲဥရဲကအတန်ထွက်လာသည်ခင်တော့အိမ်ရောက်ရင်အိမ်ရတဲ့ခွေရတော်မယ်အောင်မိတယ်တော်ပါသည်ရဲ့ပွင့်လင်းစွာအားရပါရကြီးရဲမောပြောလိုက်သည်ခင်တော့ပွားတာပဲကိုတော့မိရဲ့ချန်ထနေပြီမင်းကတော့ဆိုးကတော့တတိကတော့တို့ဤရေမောတန်များစီစီကားကားထွက်ပေါ်နေစဉ်မိကိုရေနေဖြန်းတကယ်သို့ရုတ်တရက်တိတ်သွားကြသည်ဖဲဝိုင်းလုံနေသောထမင်းစားခန်းနှင့်သို့မိမခက်ဝဝကြီးဤပေါင်တစ်ဖက်ကထမင်းစားကိုဆွဲကင်လျက်ကပ်ပါလာလေသည်မင်းကတော့များမှာမိမကြီးဤပေါင်လုံးကိုင်နေ၍တွယ်ကပ်ပါလာသောကတုံးမလေးကိုတချမ်းကိုသာမြင်ကြရသည်အသားညိုညိုမျက်လုံးပြူးပြူးအယိုးပတိသားကိုလုံးကလေးပေါ်တွင်ပိတ်ရှင်မီနှင့်ရေမလျှော်ရသေးသောအသေးဆက်ဆက်သည်အစမတန်ချောင်းနေကရှင်မီကျုံးမှလက်မောင်းအယိုးပေါ်ကျနေသည်ခါကထမိန်သည်ထမိန်စင်နှင့်မတူအသားရှိနေသောအဝတ်အဟောင်းစားတစ်ခုကိုကွင်းချုံဝေထားကအစင်လည်းမရှိအယောင်လည်းမရှိမဲညင့်နေသဖြင့်အထက်ကရှင်မီနှင့်တော့အယံကွဲခြားနေသည်တကူလုံးမျက်လုံးသာလျင်ပေါ်လေသည်။ဘာနီနှခန်းနီဆိုးလျက်ဇပင်များဖွာလန်တွတ်ကောက်ထားသောမင်းကတော်တွေကိုခန့်ရိုင်းရိုင်းပြူဆိုင်ကြည့်နေသည်။ဒီဟာမကလေးလားဟုခင်မမဘေးတွင်ရက်နေသောအရေးပိုင်ကတော်ကမျက်မှောင်ကျုပ်၍မိလိုက်လျင်မိမဝဝကြီးသည်ရှားရောင်ပေါက်နေသောသွားများကိုဖော်ကမျက်နှာချိုအရင်သွေးပြီးမှမမဖို့ပြောထားတဲ့ကလေးမလေးကတအိမ်ကဥသွားလို့မရလိုက်ဘူး။ဒီဟာမကလေးကတော့မမလူချင်းရင်လဲယူရအောင်ဆွဲလာတာပါလိုချင်ပါဘူးတော့ဟုအရေးပိုင်ကတော်ကခေါင်းခါလျက်မဲ့ပြောလိုက်လေသည်ကတုံးမကလေးကသူ့အားဝိုင်းစီးနေကြသောမျက်လုံးများကိုမခံရနိုင်၍ထမိန်စားကိုမြဲမြဲဆုပ်လျက်တင်မကြီးနောက်တွင်မျက်နှာအက်ကကွယ်ဖွဲ့ထားလိုက်လေသည်ဒီလက်မလောက်ကလေးကိုဘာလုပ်ရမလဲဟုအတွင်းဝင်ကတော်ကဆိုလိုက်ရာကြီးလာအောင်အနုဒါခံပြီးမွေးထားရအောင်မဲ့တာဝန်ကမသေးဘူးဟုတစ္ဆက်တတိကတော်လေးကထောက်ခံလိုက်သည်သူတို့အထက်တွင်သပင်ဖြူနေသောလွတ်တော်ရှိနေကြော်ကြီးသည်တယောက်တခွန်းထင်မြင်ချက်ပေးနေကြသည့်အထဲ၌ဝင်မပါဘဲငြိမ်နေလျက်ရှေးနောင်မျောမြင်တွေးတော်စဉ်းစားနေသောအမူအရာများကိုယုံသိမ့်၍စီကရက်တလေးကိုမိညိဖွာလိုက်ပြီးနောက်ကလတ်ထိုင်နောက်မိနေကြောကိုပြန်ကဲလိုက်ကဒီလိုအပိုင်ရတာမျိုးကရှားတယ်နော်လကနဲ့ခိုင်းရတာကမပိုင်ဝက်မွေးတွေဒါမျိုးကမှတသက်လုံးခိုင်းမှုပိုင်တာငယ်လေခဏပေါ့ဆောင်ရလာတနှစ်နှစ်နှစ်ပါရှစ်နှစ်ကိုနှစ်လောက်ဖြစ်လာရင်ပကံစေးတနခါသွေးအဝတ်ဖို့ကြမ်းတိုက်ရရောပေါ့အန်ဒီကခလေးမင်းငယ်မရှိလို့ရှိရင်သူတို့နဲ့အဖော်ရအောင်ခေါ်ထားလိုက်မှာပဲခင်မမသည်ဖြတ်ခနဲ့အိမ်ကမိုက်ကယ်နှင့်လီလီကိုတတိယလိုက်သည်မိုက်ကယ်မှာရှစ်နှစ်သားလေးဖြစ်သည်လီလီက10နှစ်သမီးဖြစ်သည်ခလေးတွေမှာအိမ်၌ထမင်းချက်သောအမေကြီးကိုမခင်ကြပေ15နှစ်ခက်ရွယ်ရွယ်ကလေးမများကိုလကနေငှားထားပေါင်းလဲများလာပြီခလေးတွေကစိုးသွန်းလွန်းသောကြောင့်ဓာမခံနိုင်ပဲတလားနှလားနှင့်ထွက်သွားကြသည်ဒီဟာမှာကလေးဆိုလျင်အပိုင်လေးရဒုံးပေကက်သက်ခိုင်းကျင်တိုင်းခိုင်းသွားနိုင်ပြီဘလောက်လဲခင်မမသည်ဈေးထဲ၌ဘဲကောင်ကိုဝယ်သည့်အခါရင်အုံးနှင့်ပေါင်တန်တို့တွင်အသားများမများတုတ်ဖိကြည့်သလိုတင်မနောက်ကကိုတချံထွက်ပြလာသောကတုံးမကလေး၏လက်မောင်းနှင့်ပေါင်တန်ကိုမျက်စိကစားရင်းမေးကြည့်လိုက်သည်
50 ချက်ပါရှင်မိမဝဝကြီးသည်အာတက်ကထုတ်ပြရအောင်လက်တဖက်နောက်ပြန်ပြစ်လျက်ဒီမနောင်၌ပုနေသောကတုံးမကလေးဤကုတ်ကိုစုပ်ကိုင်းကကိုရှိသူဆွဲထုတ်လိုက်လေသည်ကတုံးမကလေးသည်ယုံရင်လိန်ရင်ပါလာကချွန်းထွက်နေသောဘိုင်ကြီးကိုကက်ဖက်ရက်ဖက်ဖြင့်ပင်အတင်းကမ်းမိနေပြီးနောက်မိသူများမကြည့်တော့ဘဲမျက်နာကိုမဲထားသည်မိမဝဝကြီးဤဘိုင်ကိုမိရက်တွေကန့်နေသောရုပ်ပြက်စင်ပြက်ပစ္စည်းကိုဝိုင်းကြည့်ကြရင်အားလုံးလိုပင်စိတ်ပြန်နေကြသည်ငွေ50ချက်နှင့်တမတန်တွက်ချက်လျက်တွ့နေသောခင်မမပင်နှာခေါင်းရှုံ၍နေလေသည်ဖအေးမအေးလည်းမရှိပါဘူးဆွေမျိုးလည်းမရှိပါဘူးမူတုံဘက်ကပါမွေးကစားကတနာလိုယူပြီးမွေးထားတဲ့အဖိုးကြီးကလည်းဒေသွားပြီးအမေကြီးကမမလို့မမွေးနိုင်တာကြောင့်အိမ်ကောင်းရာကောင်းပူခိုင်းတာပါလူကုန်ကူးနေသောမိမကြီးသည်ခေါ်ထားသည့်ဈေးနှင့်တက်အောင်ပစ္စည်းကိုတွန်းထည့်နေရလေသည်ကေမမသည်အိတ်ထဲကငွေနှစ်သားဆိုလျင်ဒီလိုပိန်ပိန်၆၆၃ပေလောက်ဟာကလေးမျိုးကိုစိတ်ဝင်စားခြင်းမှဝင်စားမိသို့သောအရှုံးတွေကအမျက်ပြန်ထွက်ထားသောငွေ50ချက်မှငွေ50ချက်ပင်ဖြစ်၍လဲယူရန်အောက်တသက်ဖြစ်နေသည်မလျှော့ဘူးလားရှင်30ချက်လောက်နဲ့မရဘူးလားကေမမသည်မိမကြီးကိုပြောပြီးအိမ်ရှင်အရေးပိုင်ကတော့ကိုစစ်ပေးရန်မျက်လုံးဖြင့်စစ်ကူလှန်တောင်းလိုက်လေသည်အရေးပိုင်ကတော့ကမိမဝဝကြီးထက်အရေးအချင်းတပန်းတာပြီးဖြစ်၍တွယ်ဝိုက်သောနည်းဖြင့်ဖိနှိပ်နင်းစစ်ပေးလိုက်လေသည်ခင်နဲ့ဘာလို့ဖို့များလူချင်းရတာလဲလက်မောက်လာဟာလေးကိုမခိုင်းရမစေရဒုက္ခဒုက္ခခံလို့မွေးရမှာကိုသာဆိုရင်အလကားမွေးပါဆိုတာတော့မယူဘူးညီကလည်း30ကျပ်ပေးရင်ဈေးကင်မနေနဲ့တည်ရလားစေတက်လောက်ရလျင်ပေးခဲ့မယ်ဟူမှန်းခဲ့သောမိမကြီးသည်အပြည့်ခံရတော့မည်တရခန်လောက်နီးနီးကြောက်ရွံ့ရူသေးလှသောဟန်ပီလျက်မျက်နှာထားကြီးနှင့်ပြောလိုက်သောအရေးပိုင်ကတော့အားရှစ်ခိုးဥတင်ပြန်ပြောလိုက်လေသည်မကင်ဝင့်ပါဘူးမမရဲ့ပေးတဲ့အတိုင်းတိုးမပြောပါဘူးကျမကဂျားတဲ့ကပါဟိုအမေကြီးတဖက်သားလဲစေးဖို့ဝါဖို့လေးပဲရရတက်တက်ဆောင်ရွက်ပေးခြင်းလို့ဆွဲလာတာပါမမကဒီလောက်နဲ့တော့ဆိုမှတိုးမပြောရဲပါဘူးကတော့မလေးသည်မဲ့နေရမှဇပွဲကုံပေါ်သို့ဘဲကပေါ်လာမှန်းမသိခုန်တက်လိုက်သောကြောင်နဲ့ကလေးကိုငေးဆိုင်ကြည့်နေကဘာတွေပြောဆိုနေကြမှန်းမသိတော့ပေကြောင်နဲ့ကလေးသည်ဇပွဲပေါ်တွင်ခွေလျက်လဲပင်ရ၍လက်ကလေးတစ်ဖက်နှင့်ကုံနေသည်ဒါကိုစိုက်ကြည့်နေလေသည်အရေးပိုင်ကတော့သည်ကြောင်နဲ့ကလေးကိုပွေချီကရင်ငွေတွင်ထွေးပိုက်ထားလိုက်လေသည်ကြောင်နဲ့ကလေးအရေးပိုင်ကတော့ရင်ငွေနဲ့ရောက်သွားမှမျက်စိလွဲသွားကခင်မမအားတလှဲ့မိမဝဝကြီးလှမ်းယူလိုက်သောငွေဆက်ကူကိုတလက်ကြည့်နေပြန်သည်ခင်ပြန်တော့မယ်ကလက်ကိုကားလွှတ်ရအောင်မှာအလုံးပဲပြန်မယ်နော်ခင်မမသည်အခန်းထဲမှအရှိကထွက်ခဲ့သည်ခင်မမနောက်မှမိမဝဝကြီးသည်ကတုံးမကလေးလက်ကိုဆွဲလျက်လိုက်ခဲ့ကကြောင်နဲ့ကလေးပွေလာသောအရေးပိုင်ကတော့နှင့်အခြားကတော့များကနောက်ဆုံးကထွက်လိုက်လာကြသည်အိမ်ရှိစေဝင်အောက်ရှိကားထဲသို့မဝင်ခင်ခင်မမသည်ကတုံးကလေးကိုအရင်တင်ပေးရန်မိမကြီးကိုမျက်ရည်ပြလိုက်သည်တက်ကားပေါ်တက်ကားကြီးစီးပြီးဟိုဈေးမှာမှုတ်သွားဝယ်ပေးမှာတက်လေကားကြီးတဲ့မဝင်ဝင့်သဖြင့်မျက်လုံးများပြူကအတန်မထွက်ပဲရုတ်တရက်အကြောက်ကံယုံရင်မိမကြီးဤပေါန်တန်းအားတအားဖတ်တာပုံကိုဝိုင်းကြည့်ကြလျက်ဝါကနေရေကြလေသည်မိမကြီးကပခုံးကလေးနှစ်ဖက်ကနေ၍လက်နှင့်ဆုပ်မလိုက်ပြီးလျင်ကားထဲသို့ထိုးသွင်းထည့်လိုက်ကဂျိုင်းကနေတကားကြီးပိတ်ပြလိုက်မှဝါးကနေငိုတန်းထွက်လာသည်ခင်မမသည်ပြုံး၍ရှေ့မှဒရိုင်ဘာဘေးတွင်ဝင်ထိုင်လိုက်ကကားတကားကိုပိတ်လျက်ကားမထွက်ခင်အားလုံးလက်ပြ၍ရွှေရွှင်ပြုံးပြုံးနှုတ်ဆက်ခဲ့သည်နေ့နံမဲဘသူလဲပြောစမ်းခင်မမသည်အိတ်ခန်းထဲ၌အဝတ်အစားများလဲဖယ်ကအညောင်းဆန်ရန်ဂရင်ပေါ်သို့ပြေးလဲလိုက်ပြီးလျင်အပြင်အခန်းတွင်တရှုပ်ရှုပ်ငိုနေသောကလေးမလေးကိုအခန်းထဲသို့ခေါ်သွင်းလျက်စစ်ဆေးကြည့်သည်ပြောလေမေးနေတာငါဘယ်ရောက်လာပါလဲဟုအသိဉာဏ်ဖြင့်မစဉ်းစားနိုင်သေးပဲမှန်ကားကြီးတဲ့ထဲကတကားအလုံးပိမောင်းလာ၍တေလူမျောပါကြောက်လန့်သွားသည့်အချိန်မှာကောင်းကောင်းမပြောတတ်သေးသဖြင့်ရုတ်တရက်အဖြစ်မပေးနိုင်ပဲရှိုက်ငိုနေလေသည်ဒီနာတိုးခဲ့စမ်းအမိန်ပေးသောအတန်သည်ထံပြင်းလာသဖြင့်တကိုယ်လုံးတုံသွားကကြောက်ကြောက်ရွံ့ရွံ့ဖြင့်ကတိနာသို့တိုးကပ်လာလေသည်မေးတာပြောလေနမဲမေးတာပြောနမဲဘသူလဲညက်စီဘာညက်စီကလေးမကလေးကနောက်တစ်ကြိမ်ထပ်ပြောမှနားထဲတွင်တဲခွဲသားလျက်ခင်မမသည်ညက်စီအမလေးဟဲဟုအလံတကြားပင်အော်လိုက်ကမျက်နှာကြီးရှုံနေသည်ငွေနေပါတီကပြန်လာကြသောမိုက်ကယ်နှင့်လီလီတို့သည်အခန်းထဲသို့ပြေးဝင်လာကြသည်မမီမမီဟုခေါ်လာသောအတန်များကစူညံသွားကြသည်မိုက်ကယ်သည်ဖက်နှက်မချွတ်ပဲကတင်းပေါ်သို့ခုန်တက်လာ၍ခင်မမကထားလှမ်းဆွဲလိုက်သည်
လီလီသည်ကရင်တိုင်ကိုကင်ကညက်စီအားခြေဆုံးကောင်းဖြားထူးထူးဆန်းဆန်းကြည့်လိုက်သည်လီလီ၏ခေါင်းပေါ်တွင်ခွေလိန်နေသောသပင်းနှင့်နှက်ခမ်းနှင့်ပါးနှင့်ချဲဆိုးထားသောမျက်နှာကိုပြူပြီးစိုက်ကြည့်နေသဖြင့်မနစ်မြို့သလိုနှက်ခမ်းစူပြလိုက်ကမာမီသူကဘသူလဲဟုမေးလိုက်သည်မိုက်ကယ်သည်ခင်မမကျော်ကိုပိုးစီထားလိုက်ကလဲဘင်းအစ်လာအောင်ဖတ်ထားသဖြင့်လက်ကိုပြုတ်အောင်ကြိုးစား၍မနှဲဖြုတ်နေရင်သမီးတို့ခိုင်းဖို့ခေါ်လာတာဟုဆိုလိုက်သည်မိုက်ကယ်သည်ညစီအာကြီးလျက်မျက်နှာရှုံမဲ၍တတခိုင်းဖို့ကောမခေါ်ခဲ့ဘူးလားဟုခင်မမ၏ကျော်ကိုလက်သီးဆုံနှင့်တပုံးပုံးထုပြောလေသည်အတူတူပေါ့သားရဲ့အတူတူခိုင်းကြပေါ့ဟုအထုခံရင်းချော့ပြောရသည်မာမီသူကဘယ်ကလဲလီလီသည်အထက်လိုက်အထက်လိုက်ကြွဖောင်းကားနေသောကားဝင်းအောက်ပိုင်းကိုပေးလှမ်း၍ခရင်ပေါ်၌ထိုင်ချကခြေထောက်ကလေးများလှုပ်ရမ်းလျက်စိတ်ဝင်စားစွာစစ်ဆေးနေသည်ဘဲကမှန်ပဲသည်မလဲဟဲ့နေပမာမွေးတယ်လေခင်မမမေးနေလဲမေးမေးပင်ညက်စီမှာမေးတာကိုနားလဲသလိုရှိတော့လဲဘဲမှာမွေးမှန်းမသိ၍ကြောင်တောင်ကြီးပင်ကြည်နေသည်နင့်ကိုမွေးတဲ့နေရာနင်မသိဘူးလားညက်စီသည်ခင်မမအာကြည့်၍ခေါင်းကိုခါလိုက်သည်လီလီနှင့်မိုက်ကယ်လည်းပြိုင်းတူရဲလိုက်ကြသည်ညစီသည်မျက်နှာညိုသွားကမိုက်ကယ်အားမျက်စောင်းထိုး၍ကြည့်လျက်မိုက်ကယ်၏မျက်နှာပေါင်းဆူဆူနှင့်လက်သီးကိုမြင်လိုက်ရ၍ခြာကနေမျက်လုံးကိုယုတ်သိမ်းလိုက်သည်။မမီသူ့အဖေအမေကောမရှိဘူးလားယင်ဘာမှလဲယင်ခင်မမသည်လီလီ၏ခံဝင်နောက်ကျောမှကျဲစီးများကိုလှမ်းဖြုတ်ပေးနေရမှနင့်အဖေအမေမေးနေတယ်ပြောလေဟုငေါက်ပြောလိုက်သည်ညစီသည်မိုက်ကယ်ကိုမကြည့်တော့ပဲလီလီနှင့်ခင်မမကိုသာတလဲစီကြည့်လျက်နေသည်ထိုလျက်စီမန်းမန်းသလိုနှက်ခမ်းများလှုပ်နေသည်မိုက်ကယ်နှင့်လီလီသည်ညစီပုံမှန်ကိုကြည့်လျက်စိတ်ဆိုးနေမှန်သိကြသဖြင့်ပို၍စိတ်ဝင်စားကမမီမေးတာမပြောဘူးဟုပြိုင်တူတိုင်တန်းကြသည်ခင်မမသည်ကရင်ပေါ်မှထား၍လီလီ၏ခံဝင်ကိုအထက်သို့လှန့်ချွတ်ယူလျက်ညစီဘက်သို့လှည့်ကမေးတာပြောဟုပြိုင်တူတိုင်တန်းကြသည်ညစီသည်မျက်နှာပုပ်ပုပ်ဖြင့်မိသူကိုမှမကြည့်ပဲကျန်းကိုစိုက်ကြည့်ကမဖြေးပဲနေသည်ခင်မမသည်အာကလာတဲ့ကောင်မလေးပါလားဟုထောင်ကနေဖြစ်သွားကညစီရှင်း၌ခါထောက်၍ကြည့်သည်ညစီဘာတုံးဖြန်းပထမအချိန်ခင်မမ၏လဝအတန်းဖြစ်သည်ညစီ၏နာမည်ကိုကြားရ၍လီလီသည်တခိခိရဲနေသည်မိုက်ကယ်လည်းလိုက်ရည်သည်ဖြန်းကနေအတန်းထွက်လျင်အရေရဲကြကညစီအားစိုက်ကြည့်နေကြပြန်သည်ညစီသည်အတန်ထွက်အောင်အုံငူလိုက်သည်ဖြန်းဖြန်းဖြန်းဤချိန်တွင်သုံးချက်ဖြစ်သွားသည်ထို၃ချက်သည်ညစီအားနောက်ထပ်အတန်မထွက်ဝင်တော့ပေတိတ်ကောင်းကောင်းပြောနေ့အဖေအမေဘာသူလဲညစီသည်အတန်ထွက်အောင်အုံငူလိုက်သည်တိတ်ဆန်းကောင်းကောင်းပြောလို့ပြောနေတယ်နေ့အဖေအမေဘာသူလဲညစီသည်ရိုက်လျက်မတည်ဘူးဟုဆိုလေသည်လီလီသည်သဘောခွေ့၍တခိခိရေပြန်လေသည်ညစီအိမ်ရောက်လာကပျော်တယ်လို့ဖြစ်ကြသည်အဖေအမေမသိဘူးဆိုတော့အဖေမှာလီလီနဲ့မိုက်ကယ်အဖို့ကရေစရာကောင်းလာ၍အားရပါရရေကြကမာမီအယူမလေးနော်သူ့အဖေမေတော့မသိဘူးအယူမလေးဟုပြောကြသည်နောက်တစ်ခါမေးလို့များမဖြေပဲပေးကတ်နေရင်ဟောဒီမှာကြည်ထားခင်မမသည်သူ့ဤမူဖောင်းတုတ်ခိုင်သောလဝါကိုထောင်ပြသဖြင့်ညစီသည်မျက်လုံးကလေးပေးကလေးပေးကလေးဖြင့်ကြည်လျက်ရှိုင်းနေလေသည်ညစီသည်သူ၏ဇာတိကိုပြောပြတတ်ဖို့နေနေတတသူမိဘများကိုပင်မိသူမိဝါမသိရောအမှန်ဖြစ်သည်သိခြင်းစိတ်လည်းမဖြစ်မီပင်လူမှန်သိတတ်စားကအဖိုးကြီးတယောက်နဲ့အတူတူနေဘူးခဲ့သည့်ဘဝကိုလည်းပြန်လည်၍တတိယသည့်အခါမှရလေသည်အဖိုးကြီးရုပ်ကိုလည်းကောင်းကောင်းပင်မှတ်မှတ်မိတော့ပင်စဝေစဝါပင်မှတ်မိသည်ထို့နောက်အမေကြီးတယောက်နဲ့မိန်းမကြီးတယောက်ကိုတည်သည်အမေကြီးမှာဝါချမ်းမြနှင့်အရှိုးထနေအောင်နေတိုင်းရတတ်သည်မိမကြီးကခေါင်းကိုတွိတ်ခဲ့ရနေကောက်ခေါက်တက်လျက်အယိုးထင်အားအယိုက်မခံခဲ့ရကြီးနောက်ဆုံးမိမကြီးနဲ့နေခဲ့ရသည်ကိုသာကောင်းကောင်းမမိတော့သည်ထိုမိမသည်သည်မိမိအား6လလောက်မွေးထားပြီး30ကျန်းနေထဲလိုက်ပုံကိုကာကနာနာမတီးလိုက်မိမိကိုခေါ်သွားသည်ငွေဆက်ကိုယူလိုက်သည်ကားထဲထည့်လိုက်သည်တလောက်တည်သောအတီကလေးသည်နောင်ကလာကြာမြင့်ခဲ့လျင်တည်ခြင်းမှတည်တော်မည်ညစီမှာမိုက်ကယ်နဲ့လီလီကိုမုန်းသွားလေသည်ခင်မမကိုကြောက်သွားလေသည်ထို့ကြောင့်မိသူနှင့်မျှမျက်နှာချင်းမဆိုင်လို့တော့ပဲအိမ်ခန်းအတွင်းရှိကလေးမှန်တင်ကောင်အဝိပီတို့ပန်ကာစသည့်အရာဝတ္ထုပစ္စည်းများကိုကြီးကန်းတောင်းမောင်းရှောက်ကြည့်နေလျက်တစ်ချက်တစ်ချက်သာရှိုက်နေသည်လီလီသူ့ကိုဒေါ်ဒေဒရင်းစီခေါ်သွားမိဖို့ထဲမှထားလိုက်ပက်ကီကောပက်ကီမိုက်ကယ်သည်ကရင်ပေါ်မှခုံချလိုက်ကအခန်းဝသို့ပြေးသွားလျက်ပက်ကီဟုတန်ကုန်ဟိအော်ခေါ်လေသည်
အမွေးစဝါဖြင့်ပူလုံးလုံးခွေးကလေးသည်အခန်းထဲသို့ပြေးဝင်လာလေသည်မိုက်ကယ်သည်ကောက်ကညှိ၍မာယူလိုက်ပြီးနောက်ခရင်ပေါ်သို့လှမ်းတင်လိုက်သည်ဟဲ့ဟဲ့သေတော့မှာပဲ ခင်မမမမျက်လုံးပြူကခွေးကလေးကိုမှုရပေါ်မှာသွားကောက်ယူ၍အောက်သို့ချလျက်ပက်ကီဖို့နိုတမင်းချုပ်ပေးဖို့ဒေါ်ထောင်းရင်ကိုပြောလိုက်နော်ဟုမှားလိုက်သည်လီလီသည်မျက်စီအားလာခဲဟုဆိုကရှေ့ကအရင်ထွက်သွားလေသည်မျက်စီသည်ခွေးကလေးကိုမျက်စီကြနေကနှစ်သက်စွာဖြင့်လှဲ့ကြည့်လှဲ့ကြည့်နှင့်လိုက်သွားလေသည် ဒေါ်ထောင်းရင်သည်ခင်မမတို့ပြန်ရောက်၍တကားဖွင့်ပေးကြတဲ့ကညက်စီကိုမျက်စီစပွဲမွေးဆူးသွားလေသည်လီလီနှင့်ညက်စီတို့မိဖို့တဲသူဝင်လာကြလျင်ဒီလက်တောက်လာဟာလေးများဘာဖြစ်လို့ခေါ်လာရမှန်းမသိပါဘူးတော့ဟုစီး၍ဟောက်လိုက်သည်ညက်စီသည်လူဖြစ်ကလေးကဘသူမျက်နှာသာပေးမှမခံရဘူးကြေမျက်စောင်းတဲ့ငိုရင်ပါနေကခန္ဓာရင်ရှိမိသားဖြစ်သည်မိဖို့တဲရှိထင်းမုံအနားတွင်ထိုင်ကြကဒေါ်ထောင်းရင်ကိုသာငေ
င်းနှံ့ဖြင့်တရေယူကပါဇက်တပြင်းပြင်းလုံးလျက်ငမ်းမှုစားလောင်နေပြီသည်ခေမမသည်အလှပြင်ကပြီးသွားပြီမောင်တော်လာချိန်နီးပြီမို့ကြိုရတော်မီလီလီနဲ့မိုက်ကယ်တို့ကိုလည်းရေမိုးချိုးပေးပြီးထားပြီပြီမောင်ပြန်လာလေတအိမ်လုံးရှင်းနေမှလှနေမှကြိုက်သည်ထို့ကြောင့်အလှပြင်ပြီးအမြင်မတော်တာလေးတွေကိုရှောက်သိမ်းနေသည်အပြင်ဘက်မှမှောင်ကျ၍လာခြင်းပြီးအိမ်နီးတစ်ဝိုက်ခြံများမှထွန်းထားသောမီးလက်လက်ကိုမြင်ရသည်ခင်မမသည်ပြတင်းပေါက်တွင်ရက်ကလမ်းဘက်သို့မျောလေသည်ထို့ညမှလာခင်းမဲ့သောညဖြစ်သည်ထို့သောကျဲပွင့်များကပြန်မိုင်းမှနတ်မောင်နေသောခေါင်းငင်တစ်ခွင်းလုံးလက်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 နှင့်တစ်ဖြက်ဖြက်တောက်နေကြသည်လောက်ပါအောင်မင်းကတော်ရဲ့မိဖို့ထဲမှပြေးထွက်လာသောဒေါ်ထောင်းရင်သည်ခင်မမအနီးသို့မရောက်ခင်အဝေးကြီးကအော်ပြောရင်းပြေးထွက်လာသည်ခင်မမလည်းတဒိတ်ဒိတ်ခုံသွားသောရင်ဖြင့်ဒေါ်ထောင်းရင်ဘက်သို့လှည့်လိုက်ကအိုးဘာဖြစ်တာလဲဟုမေးလျက်ခေါင်းကိုကြည့်သွားလေသည်ဟိုကောင်မလေးရဲ့ခေါ်လို့မရဘူးတက်နေတယ်ခင်မမသည်မိဖို့ထဲသို့ပြေးဝင်သွားလေသည်လီလီနဲ့မိုက်ကယ်တို့လည်းအနောက်မှပြေးလိုက်လာကြသည်ညစီမှာထင်းမုံကိုအပြူမီကမျက်လုံးများပြူထွက်အောင်ကြက်နေလို့ရင်ထဲမှအေးအေးဟုမချိမဆက်အတန်ထွက်နေသည်ဘလို့ဖြစ်တာလဲဟင်ဘာဖြစ်တာလဲခင်မမမဘာလို့ပေးရမှမသိအောင်စိတ်ရှုပ်သွားသည်အနာအဆာနှစ်ဟာကိုအခေါ်မလာပြီဟုစိတ်ပြက်မိကဖြစ်နိုင်လျင်ယခုပင်ပြန်ပို့ချင်လိုက်တော့သည်ခင်မမသည်တောက်ခေါက်လျက်ခေါင်းကိုစုံကုတ်ကဘလို့လောက်ရမှလဲဟုတော်တော်ရင်ဘက်သို့လှည့်၍မေးလိုက်သည်ကျမဟင်းချက်နေတာဘေးကနေပြီးစတယ်ထမင်းပေးစားပါနဲ့တပူပူတောင်းနေလို့မနက်ကကြံတဲ့ထမင်းချမ်းတွေစလုံးနဲ့ထည့်ပြီးငပိကျော်တွေပုံပေးလိုက်တယ်တစ်စလုံးလုံးပြောင်းနေအောင်စားပြီးအဲ့ဒါလို့ခေါ်မရပြူမရအင်းအင်းနဲ့ဖြစ်နေတာပဲခင်မမသည်ခါထောက်၍တွေ့ကြည့်နေရမှဒေါ်တော်ရင်ကိုတလက်ညစီကိုတလက်ဒေါသအယံထွက်လာသောမျက်လုံးဖြင့်စိမ့်စိမ့်ကြည့်လိုက်ကညစီနားသို့သွားပြီးခြေထောက်နှင့်ကြောက်၍ခေါ်လိုက်သည်ညစီမချီမဆန့်ဝေဒနာခံစားနေရသောညစီသည်မထူးနိုင်ပဲအင်းအင်းဟုသာအော်မြင်နေသည်ရှင့်နဲ့ရှင့်ဇလုံးနဲ့ထမင်းတွေဘလောက်များထည့်ပေးလိုက်တယ်လဲတက်နေတာမဟုတ်ဘူးရှင့်စပိုးနစ်နေတာတည့်ရဲ့လားမျက်နှာသားဆိုးဆိုးဖြင့်အော်ငေါ့ကျိန်မောင်ပြောလိုက်ခြင်းကြောင့်ဒေါ်ထောင်းရင်မှာနေစရာမရှိအောင်ဖြစ်သွားကမင်းကတော်ကြီးရဲ့ကျမကစားတယ်ဆိုလို့ကြွေးမိတာပါဟုတုံတုံရင်ရင်တောင်းပန်၍အငတ်မလေးသေးတာအေးတယ်ဟုစိတ်ထဲကကြိမ်စဲလိုက်သည်သူပါဇက်ထဲလက်ညှိုးထိုးသွင်းပြီးနှိုက်အံမဖြစ်မလီလီနဲ့မိုက်ကယ်သည်ဒေါ်ထောင်းရင်၏လက်ကိုမျက်တောင်မခတ်ကြည့်နေကြသည်လက်ညှိုးတစ်ချောင်းနဲ့ထုတ်၍မျက်နှာနာကတ်သွားသောလက်မှာခြေလုံးပြူးတနက်ကိုချိန်လျက်အနာကတ်သွားသည့်ပုံသဏ္ဍာန်လိုခလေးနှစ်ယောက်စလုံးယဉ်ဖို့နေကြသည်ဒေါ်ထောင်းရင်မှာနောက်ဖေးအုပ်ကိုတွန်ဆေးပေးဖို့ရန်ဝင်မလေးတော်လဲညက်စီပဇက်ထဲလက်ထိုးနိုင်ရန်နှလုံးနာမိသည်ဟဆိုဟလက်တစ်ဖက်ကညက်စီပခုံးကိုခက်ချက်ချက်လှုပ်ရန်ကတစ်ဖက်ကလက်ညှိုးချိန်လျက်အတင်းဟခံသည်ညက်စီသည်ရှေတိုးနောက်ငယ်လှုပ်နေလျက်မူးလာ၍ပဇက်ကိုဟပေးလိုက်သည်အာကောင်ထဲတွင်ကလီလီရက်ထိုးနိုင်ပေးနေစဉ်ညက်စီ၏အတန်သည်ခင်မမနှင့်ကလေးများ၏အသေးခိုက်အောင်ရာကြည့်သွားလေသည်ညက်စီ၏ခေါင်းသည်ဒေါ်ထောင်းရင်ဤလက်ထဲ၌ဆိုင်ငင်ဆိုင်ငင်လွတ်နေလျက်ချွေးသည့်ချွေးပေါက်များကြာလာကပွက်ခနဲထိုးအံလိုက်လေသည်ဒေါ်ထောင်းရင်မှာအံဘက်တွေဝင်လာ၍နောက်သို့ခုန်လိုက်ကဘိုင်းတာမလေးဟုအတန်ထွက်သွားလေသည်ညက်စီမှာစားသလောက်စားရသည့်နင်းများမကားမိချင်းသူအားတယောက်တစ်ခွင်ဝိုင်း၍ကျိန်ဆဲစုပွက်နေကြသောအတန်များမှနားကိုဦးနေတော့သည်
ညစီရတကိုလုံးတွင်၃လမြသာအချိန်တော်တွင်အမတ်အမျိုးမျိုးထင်ခဲ့သည်ဖနောင်ရလက်ရလက်ဝါးရတနခါတော့တပြည့်စီအမျိုးပေါင်းစုံလင်လာပေသည်၎င်းတို့အနက်မိုက်ကယ်ဤပကံနှင့်ခုတ်ထားသောလက်ချက်မှာနှစ်ဖူးတွင်လက်တစ်စစ်ခတ်အမယုတ်ထင်နေသည်လီလီစိတ်ထားသောလက်သေးရတို့ကတကိုလုံးအနံပြဖြစ်သည်လီလီတို့အစောကစားနေကြလျင်ညစီမှာဝင်းပါခြင်းဆော့ခြင်းလာသည်ခင်မမခိုင်းထားသည်တောက်တူမေရအလုတ်ကိုထားပြခဲ့ကဝ
nagga dolly, two yak say lula jaddy. Manaman ya gazai, yampi yue guedama, da papama, a sawing gazagui yaroddy. Tojao, dugazi lee, manama yampi ang sang ni yaddy, yampi nine dilly, yampi ang lobit in dosay di, bola lady. Yasi e a dinya miaga, kimamabe, o chayala ang doda lagedi. Nozi bugo, ko ya yamanti da ladi, moti dago, ko sa yaman nali nidi. Now song, baki e quatema, coffee ye be liye, lili ye, you da like didi. Yasi e aloga, nene e yata, a wisakali da kupie, do ya ne me di nea dango, pondo yadi. Salongali dredu ye tega, a wit a bisani, jango, the town jizzy, taipu yadi. Be lay, then a car don't go gayadoga.တော်တော်ဟူမပြောမချင်းသွေးနေရသည်သူနှစ်ဆိုင်သောအလုံးမှာဖုံတုံနေစဉ်ညစီဖက်နှက်ပေးဟူလီလီနှင့်မိုက်ကဲတို့ကျောင်းတော်ငန်းဤတယောက်စီခေါ်ခိုင်းသမျှများကိုလိုက်လုပေးနေရသည်ဖက်နှက်စီပေးနေစဉ်ညစီဟူခင်မမတကြောကြောအခေါ်နေခြင်းကိုရှေးမောက်သို့အရောက်ပြေးလွားမှတတရာရမည်ဖြစ်တော်သည်ဖြင့်ဖက်နှက်ကိုအပီစီမပီး၍ပိတ်ကန်ခြင်းကိုခံလိုက်ရကခေါ်တန်ကြရသူထားပြေးတော်ရသည်ခေါနေတာမကြဘူးလားဟူစင်းငါ၍ကိုတို့ဖက်နှက်ကြိုးချီပေးဖို့ပါဟူရှောက်လဲကျပေးသည့်တိုင်နောက်တော့ငါခေါ်ရင်ချက်ချင်းထားခဲ့မှတ်ထားဟူပြောကမှတ်မိအောင်ဗိုက်ကြောကိုလိန်ဆွဲထားသဖြင့်မှတ်မိပါပြီမှတ်မိပါပြီဟူလက်မလွတ်မချင်းတွန်းလိန်ကိုေးကောက်လျက်နေတော်သည်ညစီသည်သူ့အုံနောက်ထဲ၌ဆွဆွဲမြဲမြဲမှတ်သားထားလိုက်သည့်အချက်ကအိမ်ရှိလူကြီးကလေးအားလုံးထဲတွင်ဘသူကနာနာရိုက်သည်ရိုက်ရာတွင်ဘသူကလက်ကပြင်းသည်ပြော့သည်များကိုအသေးဆွဲအောင်ခွဲခြားမှတ်သားထားသောအချက်ဖြစ်သည်။ရောက်စားတွင်အိမ်ရှိမှနောက်ဖေးသို့လူကြီးကတခုခုယူစီရဆေးလွှတ်လိုက်လျင်နောက်ဖေးမရောက်ခင်လီလီတို့လမ်းကကြားဖြတ်ခိုင်းသမျှအလုပ်ကိုသွားလုပ်ပေးရသည်။မလုပ်ဘဲဆင်ညေပေးနေလျင်ရိုက်တဲ့တီကိုတည်၍အနာမခံခြင်းသဖြင့်လုပ်ပေးပြီးမှခိုင်းသောအလုပ်ကိုသွားလုပ်ရာကြာနေ၍အသေးအလဲအချခံရမည်သည်ထို့အမှတ်တညာကိုရပြီးသည့်နောက်ပိုင်း၌အသေးအလဲအချခံရမည်သူကခိုင်းလျင်ကြားကဘသူခိုင်းခိုင်းအသေးအလဲအချမခံရအောင်မလုပ်ပေးဘဲနေကမလုပ်ပေးသဖြင့်တယောက်တစ်ချက်ပုတ်ချရိုက်ကြသည်ကိုတသက်တသားထား၍ခံသွားလေသည်ညက်စီမှာတနည်းအားတွင်ကြာကြာထိုင်နေရသည်ဟုမရှိပေအိမ်ထဲတွင်ဟိုကညက်စီဒီကညက်စီဖြင့်တခါတည်းခေါ်တခိုင်းနဲ့ခိုင်းနေကြ၍တောက်ရှောက်သွားနေရသည်နက်နက်စောစောမိဖို့ကြောင့်လည်းတွင်တံပကံပြားနှင့်ထမင်းချက်မိမကြီးပေးသောထမင်းကျန်းစီစမ်းစားသည့်အချိန်မနက်စာညစာထမင်းစားနေသည့်အချိန်ထိုအချိန်မျိုးလောက်သာစိတ်အီးလက်အီးစိတ်ချလက်ချကောင်းကောင်းထိုင်ရသောအချိန်မျိုးဖြစ်နေသည်တစ်နေ့လုံးမောဟိုင်နွမ်းနယ်လာသည့်ဖြင့်ခြေကုန်လက်ပန်းကျသွားသောအချိန်သည်မီးထွန်းချိန်ဖြစ်သည်ညစီသည်ညမီးထွန်းတာနှင့်ငိုင်မီးလာ၍အရိုက်ခံရတော်သည်အလုတ်ပေးထား၍ထိုင်လုံနေလျင်လဲငိုက်နေသည်မြင်သူတိုင်းအရိုက်ကိုခံရသည်ဟိုနာဒီနာခံ၍ရှောက်သွားလျင်လဲမတ်တက်ငိုက်ရှောက်သွားတတ်သဖြင့်တွေ့သူတိုင်းကရိုက်ပြလိုက်သည်လီလီနဲ့မိုက်ကဲနှင့်မအိတ်ခင်မအိတ်ရသည်တယောက်စီထိုင်ကုတ်ပေးရလေသည်ကုတ်နေတော့ငိုက်မိလျင်ထားနှိမ့်ဆက်ကြပြန်သည်ညက်စီဆိုလျင်တအိမ်လုံးရိုက်ချင်လို့၍လက်ရနေကြသည်ညစီဤအပြည့်နာစာပြောရမည်ဆိုလျင်မရင်မတွက်နိုင်အောင်များပြားလွန်၍မမောမချင်းပြောလို့အလွန်ကောင်းသည်လီလီကရှင်းထားတာဖွားမိလျင်ညစီကိုလွှဲချလိုက်သည်ဒေါ်ရောင်ရင်ကပကံခွဲမိလျင်ညစီကိုလွှဲချလိုက်သည်ရေဒီယိုကိုခလုတ်လွှဲပြပေးမိုက်ခဲ့သည်ညစီကိုလွှဲချလိုက်သည်နောက်ဆုံးခင်မမသည်မောင်တော်အချိန်နှင့်ပြန်မရောက်၍မျက်နှာပုတ်သွိုးသွိုးနေကမောင်ကအလဲလွန်းအမူးလွန်ရာမှပြန်လာပြီးအမျိုးမျိုးချော့မော့လျက်မျက်နှာရှင်ပြကြည့်သားလာလျင်စောစောကမျက်နှာပုတ်သွိုးသည်မောင်ကြောင့်မဟုတ်ဘဲညစီကြောင့်လွှဲပုံချတတ်သောအခြေအနေသို့ရောက်မှန်းမသိရောက်လာကြသည်ဒီကောင်မလေးနဲ့ခင်ကိုတိတ်ဆိတ်ဆင်းရဲအောင်လုပ်တာပဲခင်လဲမောလာပြီးမောင်ရဲ့မောင်ကိုစိတ်ဆိုးလို့မဟုတ်ပါဘူးခင်စိတ်ညစ်လို့ပါဟုဆိုလိုက်သည်နဲ့အပြစ်ရှိသောမောင်သည်ခင်ကအမောမခံပါနဲ့အစိတ်ညစ်မခံပါနဲ့လို့မောင်ပြောပြောနေတာနေမကောင်းဖြစ်သွားရင်ဘယ်နဲ့လုံမလဲဟုစိုးရိမ်ကြီးစွာနှစ်သိမ့်၍တကောင်တလွဲအိပ်ပျော်နေသောညက်စီအားနှုတ်ကပြပြတလဲချက်ချင်းအေးအေးယူပြလိုက်သည်
ဒီခါမျိုးတွင်ညစီသည်မူးမူးယွယွရိုက်နေသောဝင်းမင်းဤရှေ့မှ၌တရေနိုကြောကော့နေတော်သည်ညစီသည်အိမ်တွင်မရှိလျင်မဖြစ်သောပစ္စည်းတစ်ခုကဲ့သို့အဘဘကအသုံးဝင်လာသည်စကုစုံများကိုပြစ်ထဲရအမိုက်ချင်းနောင်ကလေးကဲ့သို့အားလုံး၏အပြင်များကိုစုပုံပစ္စည်းအသုံးချနိုင်လာကြသည်လူသားလျင်ညစီလျက်အိမ်ထဲ၌သူများမထမ်းနိုင်သောတာဝန်တွေကိုသူတို့ဦးထဲကောင်းနေရွက်ထမ်းလာသည်မင်းကတော်များအိမ်လဲလာလျင် ညစီမှာအရေးပါသောအရာမှညစီဖြစ်သည်ညစီအကြောင်းကိုမင်းကတော်များမပြင်းအောင်တခဲတနာကြီးပြောပြအိတ်ခန့်နိုင်သည်ဗီဇကိုဖျောက်လို့မရဘူးဘလို့ရိုက်ရိုက်ဘလောက်တေတေသူ့အကျင့်ဆိုးတွေကိုမဖျောက်ဘူးခင်မာသာမောပြီးရင်းနေပါတယ်တုံလာတာပဲလက်အံသာသေးပါရောသူ့မှာတော့တဲချင်မရှိတဲ့အတိုင်းပဲမင်းကတော်ပဲစဉ်းစားကြည့်တော့ပြစ်လိုက်ရမှာလဲအခက်မွေးရမှာလဲအခက်အာကုတို့ဖြစ်လိုက်တာလေ တခါတခါတော့ဒီကောင်မလေးမွေးမိတာမွေပွဲကပန်းနိုက်ထားရတာပဲလို့အောက်မေ့မိတယ်ခင်မို့လို့ဒီလက်တော်လာဟာလေးကိုမွေးဖို့စိတ်ရှိပါပေတယ်ဟုနားထောင်နေသောမင်းကတော်ကချီးကျူးလိုက်သည်ညစီသည်အလိုရှိလျင်ခိုင်းရအောင်ဧည့်သည်များအပါ၌ဒူးတုတ်ထိုင်နေရသဖြင့်သူ့အကြောင်းကိုသူနားထောင်နေရသည်သူ့အကြောင်းကိုကြားရတိုင်းအကောင်တစ်ခုမှမပါသေးတခါတရံသူ့အကြောင်းမကောင်းပြောနေခြင်းကိုနားထောင်ရင်းအိတ်ချင်လာမိသည် တခါတလေလဲသူ့အကြောင်းကိုသူမကြားမိပဲလိပ်ပြကောင်းကလေးများငှက်ကလေးများသူမဟုတ်ရေဒီယိုထဲမှာတချင်းစကားလုံးများသည့်ခေါင်းထဲသို့တောင်ကားရောက်လာမြောက်ကဝင်လာသဖြင့်ထွေးလုံးရစ်ပက်ရစ်ပက်ဖြစ်နေတတ်သည်လီလီဝဲသောခေါင်းဝင်အစုပ်ပြက်ကလေးများကိုဝေးကြည့်ခြင်းသောစိတ်ဝင်လျင်ထိုနေ့အဖို့တွင်ခေါင်းဝင်အင်ကြီးအစုပ်ပြက်ကလေးများကိုဂိုင်တကြီးကြီးဖြင့်လူလက်လျင်မှန်ရှင်း၌ကိုနှင့်ကပြားကရာကကြီးကအ
ုံကြီးတထည့်ပေးထားသည်။ကရုံးနှင့်စန်တို့သည်အစေကံမလေး၏အင်္ဂါတရက်ဖြစ်သည်။ကရုံးစန်တို့တရက်ထည့်တလိုင်းပေါက်အစေမရှိထမိန်တူနန်းနန်သည်အစေကံ၏လက္ခဏာနှင့်ညီညွတ်ပေသည်။လီလီနှင့်မိုက်ကယ်တို့စားတာတောက်တာထို့ပြင်ဝိပုံစားပုံကိုညံစီအဖို့တထောင်းကနေ၍နေ့စဉ်မြင်နေရသဖြင့်အားကြလာသည့်စိတ်သည်ပေါ်လာမိသည်လီလီတို့ကော်ဖီတောက်လဲတောက်ခြင်းသည်ချောကလက်စားလဲစားခြင်းလာသည်ဖဲချိုကလေးမြည်လင်းလဲသပင်ထားခြင်းလာသည်စားခြင်းမှုတောက်ခြင်းမှုလှခြင်းမှုတို့ကြောင့်မစားရ၍ခိုးစားခိုးတောက်ခိုးလာမိရာတကိုယ်လုံးအပိန်ဖူထအောင်အထုအရိုက်အကန့်အတောက်ခံရယုံသားမကအကျင့်မကောင်းဘူးဟုအမှတ်ပုံတင်ခံရသည်ဒေါ်တော်ရင်ကနင်ဒီအိမ်မှာပျော်ရဲ့လားဟုတီတုံးမိသည်ညက်စီသည်တိတ်ပျော်တာပဲဟုဖြေရင်းအခန်းမှာရေဒီယိုသတင်းတန်တွင်ပဝင်ကြသွားမိသည်တခါတွင်လည်းညက်စီသည်အချိန်မဟုတ်သောညနေဆောင်တွင်လူမရှိဘူးအထင်နှင့်ရေဒီယိုခလုတ်ကိုဖွင့်လှမ်းမိသည်ဖြန်းကနေအတန်းနှင့်အတူလက်တစ်ဖက်သည်အချိန်ပြင်းစွာပါပေါ်သို့ကြာလာကဖဲစားလျင်ပဲ့ပါလာလူမတက်ပါကရဲရဲနေသွားလေသည်ညက်စီသည်ထိုတရားမျိုးကိုအမှန်မရနိုင်မြန်မာနိုင်ငံတော်အတန်လွင့်ဌာနမှ 31.44 လိုင်းလက်314မီတာများမှဟူ၍ရေဒီယိုအတန်မှကြားလိုက်လျင်မျက်ရည်တိတ်လျက်မိထနေသောဖယောင်းကဲ့သို့အရေးပြောသွားလေသည်။ Good morning mommy, good night daddy စသည်ဖြင့်အိယာထားအိယာဝန်အင်္ဂလိပ်စကားတန်ကိုသာအလွန်တရာနားညီမိသည်။ညစီနှင့်သွေးလိုသားလိုချစ်ခင်သောအဖော်ကပက်ဂီဖြစ်သည်။မိုက်ကယ်၏ညှဉ်းပန်းနှိပ်စက်ခြင်းကိုခံရသောပက်ဂီသည်ညစီပေါင်မော်တွင်တက်ခွာထိုင်နေကငိန်ဝှက်လျက်ဒဏ်ရာခံစားနေတတ်သည်ညစီဤလက်ကလေးဖြစ်သော၎င်းပါလေးဖြစ်သော၎င်းပုတ်သက်ရွရပေးခြင်းဖြင့်အနာတတရာရမှုကိုနားလည်ထားသောပက်ကီသည်မိုက်ကယ်လက်ချက်ဖြင့်နာကျင်ရာတိုင်းညစီစီသို့ပြေးလာတတ်သည်ညစီထမင်းစားနေကပက်ကီသည်မိဖို့တဲသို့ဝင်လာသည်ညစီအားထမင်းကောင်းကောင်းစားခွင့်မပေးဘဲကုတ်ဖဲ့ဆွဲကိုက်ကစားနေသည်ဖဲလေးသွားနေစားပြီးသားပဲသွားဟုပြောကတွန့်ဖယ်၍ပြစ်တီတိုင်းပက်ကီသည်အနားမှမခွာဘဲပုတိပုတ်တက်လုံနေလေသည်သူများထက်ကောင်းကောင်းစားရပြီးတော့သူများစားရင်လာရှုပ်တာပဲသွားညစီသည်ရှုပ်ရမလားဟုစိတ်မရှိဖြစ်လာကနှုတ်ကရန်တွင့်ရင်အတင်းတွန့်ဖယ်လိုက်သည်ပက်ကီသည်တွန့်ဖယ်လိုက်သောနေရာ၌ညစီနေမျက်နှာချင်းဆိုင်တွင်ထိုင်နေသောရှာတန်းလန်းဖြင့်ညစီမျက်နှာကိုအငူသားထိုင်ကြည့်နေပေသည်ညစီသည်တံမကန်ထဲမှထမေးကိုတလုံးပြီးတလုံးယူ၍ပလုံပလောင်သူစားနေရင်ပက်ကီမျောကြည့်နေပုံကြောင့်မြုံမကြဖြစ်လာကနင်းလာလေသည်ညက်စီသည်အပေါက်ဘက်သို့လှည့်၍တစ်ချက်ကြည့်လိုက်ပြီးနောက်တံမကန်ထဲမှထမင်းစုပ်ကိုပက်ကီရှေ့၌ပုံချပေးလိုက်ကယော့မြ мян စားဟုဆိုလိုက်သည်မိဖို့တဲသို့ခြေပြားထောက်၍ဝင်လာသောလီလီသည်ခြေပြားထောက်၍ထွက်သွားသည်တဖန်ခြေပြားထောက်၍ပြန်ဝင်လာခဲ့ရာသူနောက်ခင်မမကလည်းခြေပြားထောက်လျက်ပါလာလေသည်ခင်မမသည်မိတို့လုံးလံမှန်သူဟာသူနောက်မှတည်သည်ညစီသည်ကြောင်းမှကန်လိုက်သည့်ဖထောင်းတံဖြင့်ထမင်းတံပကံပြားပေါ်သို့မှောက်လျက်ကျသွားက
ဒီလိုကြွေးလျင်ဘာဖြစ်မီကိုကြိုတွင်တွတ်ထားပြီးသားဖြစ်သည်သူဤဘဝပြဿနာကိုဖြေရှင်းနိုင်ဖို့ဖြစ်သည်ဒီလိုကြွေးလျင်ဘာဖြစ်မီကိုကြိုတွင်တွတ်ထားပြီးသားဖြစ်သည်သူဤဘဝပြဿနာကိုဖြေရှင်းနိုင်ဖို့ဖြစ်သည်တပေါင်းမှလေကြည်စမ်းငပိတွင်ငယ်သည်တွင်နေထားတဲ့ထမင်းကိုပန်ကီကိုချကြွေးတယ်ဒါကြောင့်ပန်ကီဟာဝမ်းပြတ်နေတာနောက်တစ်ခါနင်းစားတဲ့အစာကိုကြွေးအောင်မလားဟဲ့ကြွေး
go da amadiadole, Yasidi, Peggy Ibuago, Yasami lady. Yashi like Dodaya da Jamiadi, Caraiso, Dinia yai, Hunia zapiadole, Yenemu, Anaga, Naji di tet, Satega, Naji jago, Piao Piao mea alpianedi. Yasidi, Peggy go jimia alpitoa lady. Peggy need to do Baluchinito, Saint Mu, Concandadi. Peggy go me lay away a shanty lady. Peggy ah, you ya ya by twilly ya, Kimama dancha ni bongo, the Rama Lanji nida, do ye ma conedi, a dashule mamanobi. Jaya la ngapura, ngapia lai a golong bibuze. Peggy go lay ye chobe like, Nina tega and nago nanuin taita, a shed a gale beta. Yasidi, young as wapi, Kimama in Yanago, well named Bellaginidi. The Ningunin nida, Shinagon piato, tapi, tapa lay along piabu dojadi. The name when I mean, Yasidi, Peggy Ne, Lula Swa, Aya Baya, Mutu Kongwagazam Yapiti. Yaku de Jay, Peggy Ne, Nigay Yan, Wamadan I may call Dossi Jinzo Sapina, Jay Kaga, Wane Dadi. Kimamadi, Along Gabo go Yagon di Dai, A one night, Dorang Yene, Yasido a Mazia Shidari, Kayama Yidun the Lut, the Dutu Mazabima, Gabo do Daka, Totaja Lady. Gamma Trekking, Karema, Maigega, Ladibia Dabo, Liliga, Shato Piambia Dabo Mia, Dikata, Ye Ying, Ejini, Kemia Pitole, Yakuma, Majimata, Yamang Joy, Shongji, Ni Kedi. Hey, Yasi, a pinga alode, a gong beyond Lotano, Natwa Chayame, Queen Egamimanine, Jaya la Goma. Torang ye, a main danny, Yasi Nana do the long mamma wimbe. A e she down Bessiga, the demia jalayado, sign them bong dango da nasai lady. Torang ye, me was on edo yadale, Yasi di, sit out of the gago at that don't you, Chanel do busy laddy. Chan out be dear lemma di baga, sign dango na swinga, Chan win emma chanagago be puin mina, Chan shiga ye, lemma di bedo, myoji lady. Sign them ma, Ninika kamajaya de bed, a wiga da, lani de di. Yasi di, Amalu, amia pit the pin, a tan laya si do lemmyo ye, Chan she do, nyabet lancho gale dine lemma di bedo, the lammy the land do doani di. Sign them ma, doga la the pit, lemma di bodo doye, Jo sanchis in la bianga, she do madami, a mamate now do the chair leggy lady. Peggy di, Yasi now ma, tachamagua be la lady. Yasi di, lambo night do ye laga, and go jayly yet, Peggy and I ya unsound lady. Dwali, dwa, pian, Ningana ma like henne, Biora miabula. Yasi di, Peggy go ain pian ya, manglo lady. Lemma di boga, sign them bong them yale gala yue, Ludwa ma su the pit, Palulu ya mamadi on pika, Jaya maya, and now she only kaji go gonga lady. Dwa no, dwa su dwa, napau like me. Peggy le, only get you having Yasi go chiga, ye ya dene be doga la nedi. Yasi di, tu im yalo miago mele ye, only get go jue yue, da am yala ya, a shame lumbi, natega and nane, dime me dodi. The third dream, a midnight la on Susha Natino with the Nago Kansala Yadi. Yasidi, Nalu Yue, Nayimia Le Laga, only Gajigo Laga Machabe, Peggy go, Nakang Show Yue, Zilaidi. Peggy, now Nanga, Balloonie Jamina Chodai, Shagale, Dilly Pim, Moji Lea, Gauni Chirago, Winkwe Lady. Yasidi, Ngo Yue Ziwe, only Gane Tulai Lee, Peggy Natin Domi with the Nago, the Nami Dadi. Pase pala bautadi mati, bagi a tu yan yue tato o nige jigo, lambo do pokane mi an lebi talai di. Bagi di, wo wo ni hanga, pongane adango, jau a lan a pian pian lebi dali di. Nyasi di, bagi go jimini robe, lama di bedu pietra lagedi. Gala by sko le do modo ga I na bango, didi gale mi la yue, gabi na te tato, a yu ga miago, gangswa mami la yabi. Yasi di, Gana Migong Yue Gine di. Nana Soso, Ea Gamma Tama, Mintani Doni Londi, Tu Yi Yangjigo Piali Yet, Pio Pio Gale, Lian Lenedi. Pia Lindo Gang in Gidi, a Mogedo Ye Bega, a Mo Out Night Lady, the Nyin Yin Pianedi. Yasi diga, Guedo Lee, Yasi Ne Daya Ne Longjigo Gile Yet, Ate in Dimia Pieti Ladi. Don't the Nunu Pian, Nuanega, Benegado, then Longo, Lin Yendi, the Pew Pew Amia Api Bedi. Yasi di,
တဘာဝဤယူရထွေးပိုင်းမှုဖြင့်ကြီးလင်းလန်းဆန်းသွားလေသည်လမ်းပေါ်၌တောင်မြောက်လေးပါးကိုလှမ်းငေးကြည့်နေကအိမ်ပြန်ရန်မေ့သွားလေသည်ဤအိမ်သို့ရောက်မှအိမ်ပြင်ဘက်လမ်းမကြီးပေါ်သို့မတ်တက်ထွက်ရရသည့်ရှေးဥစွာအကျဉ်ဖြစ်သည့်ဖြင့်တောင်ဘက်မှလမ်းမကြီးကိုလည်းမျက်စိတဆုံမြှောက်ကြည့်လိုက်သည်မြောက်ဘက်ကလမ်းမကြီးကိုလည်းမျက်စိတဆုံမြှောက်ကြည့်သည်လမ်းပေါ်၌လူသွားလူလာပါနေသည့်တောင်ဘက်၌တာယာလှပသောခြံကလေးတွေနှင့်အိမ်ကလေးတွေရှိကြသည်။မြောက်ဘက်၌တဲကုတ်ကုတ်ကလေးတွေတဲတွေမှကလေးငိုတန်းသူသည်ဝူတိုဝါတာပေါ်လာသောအတွေ့အစားဖြင့်ငငယ်ကနေခဲ့သောတဲကလေးလိုလိုထင်ရောင်ထင်မှအောင်မင်းနေသည်။လမ်းမရှိတစ်ပင်ကြီးငယ်တို့ကကြီးရွှင်သောအယောင်အဆင်းဖြင့်လမ်းပွင့်နေကြသည်။လင်းချင်းတဲတွင်တည့်ရွက်တို့သည်ဝေးလေဝေးလင်းလျက်ပြိုးပြက်ထင်အောင်တောက်ပါနေကြသည်။သူရင်ထဲတွင်သူမသိနိုင်သောလွတ်လပ်ရေးအရာသားကိုပဝင်းချင်းကသူသိအောင်ဖန်တီးပေးထားသည်။ဘဲကြီးကြီးနေရောင်နှင့်အသည့်စေးထားတကယ်သူဖြူလင်းသည်စိမ့်ဆိုသည်ဝင်းတောင်းနေသည်။ကြဲပြန့်၍မျက်စိတဆုံရှိကြသောလမ်းကြီးတွေကိုသူသည်မျက်စိအာယုံဖြင့်လိုက်၍လိုက်၍ကြဲကြဲပြက်ပြက်အဆုံအောင်မြုံငေးကြည့်နေလေသည်။ညက်စီရဲ့ညက်စီရုတ်တရက်နားကိုမီးပူနှင့်ကပ်လိုက်တကယ်သူပူသွားကထို့နောက်ထူသွားကအိမ်ဘက်သို့လှည့်မျောကြည့်လိုက်လေသည်။တော်တော်ရင်သည်ခြံဝတကားမှမဟုတ်ပဲအိမ်ဝတကားမှခေါနေမှန်းသူသိလေသည်ညက်စီသည်အိမ်ကိုလဲလှမ်းကြည့်သည်လမ်းကိုလဲလှည့်ကြည့်သည်ဘာလို့ရမှန်းမသိဖြစ်နေသည်အိမ်ဘက်ပြန်လျင်မုတ်ချအရိုင်းနှံခံရတော့မည်စောစောစီစီအသားနာမကိုမခံခြင်းပေစောစောစီစီလဲမငိုခြင်းပေတစားစားခေါ်သန်သည်အိမ်ဝကမဟုတ်ပဲခြံထဲကထွာလာပြန်သည်နောက်ဆုံးခေါ်သန်သည်ကတ်သည်ထက်ကတ်လာသည်ဟုထင်ရသည်ညစီသည်သူ့ကတုံးလေးကိုလဝါနှင့်အုပ်၍မကြံတတ်မစီတတ်ဖြစ်နေကတခုတည်းသောအသည့်ဖြင့်ဆုံးဖြတ်ချက်ချသည်ထိုအသည့်ကအတားအဆီးမရှိသောလေးကိုရှူဆိုင်လျက်ပိတ်ဆို့မထားသောဖြောင့်တန်းရှည်လျားနေသည့်မြေပေါ်လမ်းမကြီး၌လွလွလပ်လပ်လျှောက်သွားလိုသောဆန္ဒ၏အသည့်ဖြစ်သည်ညစီသည်ထိုလမ်းမကြီးအတိုင်းတအားကျုံ၍ဆူပြေးသွားနေလေသည်ဟုတ်ကဲ့ပါရှင်ပူတင်အခုတစ်ခါဖတ်ပြပေးသွားတဲ့ဝိထုတိုလေးကတော့ဆီယာမဂျာနေဂျောမမလေးရေးသားခဲ့တဲ့မြက်ကလေးတစ်ပင်ဆိုတဲ့ဝိထုတိုလေးတစ်ပုဒ်ပဲဖြစ်ပါတယ်ရှင်။နားဆင်ပေးကြသူများအားလုံးကြိုက်နေတတ်မယ်လို့မျှော်လင့်မိပါတယ်ရှင်။နောက်များမှလည်းပူတင်တို့ channel လေးကနေနေ့တိုင်းဗီဒီယိုကောင်းတစ်ပုဒ်စီတင်ဆက်ပေးနေတာမို့ပူတင်တို့ channel လေးကို like and subscribe လေးလုပ်ထားပြီးပို့တောင်းဆိုပါရစေနော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။